အားလုံးပဲမင်္ဂလာပါကျွန်တော်တော့ဒေါက်တာစိုက်ကောင်ထဲမှာတိရစ္ဆာန်ဆေးကုဆရာဝန်ပါကျွန်တော်ဒီဗီဒီယိုထဲမှာမိတ်ဆွေတယောက်ကမေးထားတယ်ဒီဝက်ကလေးတွေကိုတဲ့15ရက်သားနဲ့နှုတ်ခွဲလို့ရလားအဆင်ပြေလားဆိုရင်မှမေးထားရှိပါတယ်ဒီ comment နဲ့ပတ်သက်မှာကျွန်တော်လိုရင်းနဲ့တူရှင်းဖြေပေးရမယ်ဆိုရင်တော့မရပါဘူးခင်ဗျာနော်ဘာလို့မရလဲဆိုရင်ကျွန်တော်တို့ဒီဝက်ကလေးတွေ15ရက်သားဆိုတာကနှုတ်အများဆုံးတောက်ရမယ့်အချိန်ဖြစ်ပါတယ်ပြီးရင်ဒီဝက်မကြီးတွေကပေါ့နော်ကျွန်တော်တို့ဒီနှုတ်ပေးအများဆုံးအချိန်ကကျွန်တော်တို့ဒီ3ပတ်သားလောက်ထိဖြစ်ပါတယ်ပေါ့နော်အဲ့ဒီအချိန်မှာအဲ့မတိုင်ခင်မှာကျွန်တော်တို့ဒီနှုတ်ဖြတ်လိုက်မယ်ဆိုရင်ဝက်ငယ်လေးတောက်ရမယ့်နှုတ်ပမာဏမရပဲဖြစ်ပါမယ်ပြီးရင်အရေးကြီးတာကကျွန်တော်တို့ဒီဝက်မကြီးတွေကပေါ့နော်အထူးသဖြင့်ကျွန်တော်တို့ကာကွယ်ဆေးထိုးရတဲ့ဝက်မတွေကနေဆိုရင်ကျွန်တော်တို့ဒီခုခံအားတွေကိုကလေးတွေကိုပေးနေတာဖြစ်ပါတယ်အဲ့လိုမျိုးမှမဟုတ်ဘူးကျွန်တော်တို့ဒီကလေးတွေကိုစောစောစီးတားခွဲလိုက်မယ်ဆိုလိုအပ်တဲ့ခုခံအားခန္ဓာကိုယ်ကနေရမယ်ခုခံအားတွေပေါ့နော်ဒီနှုတ်ကနေတစ်ဆင့်ခန္ဓာကိုယ်ရမယ်ခုခံအားတွေကကျွန်တော်တို့မရဘူးပေါ့နော်အဲ့လိုမှကျွန်တော်တို့ဒါကိုယ်ခံအားတွေကောင်းကောင်းမရဘူးဆိုရင်ယောဂဝင်လာများမယ်ပေါ့နော်အခုကျွန်တော်တို့ဝက်ငယ်လေးမှာဖြစ်များတယ်ဝမ်းပြက်ဝမ်းလျှော်ယောဂလိုမျိုးပေါ့နော်အဲ့လိုမျိုးယောဂတွေမျိုးဆိုရင်လည်းကျွန်တော်တို့ဒီဝက်မကြီးတွေစီကနေဒီနှုတ်အုံကနေမတန့်တာတွေဒီကနေတစ်ဆင့်တောက်မိမှလည်းကျွန်တော်တို့ဒီဝက်ငယ်လေးကိုဒါဝမ်းယောဂကြီးဖြစ်စေတာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ခုနစောစောနှုတ်ဖြတ်လိုက်တယ်ဆိုရင်လည်းသူ့ရဲ့ရှိရမယ်ခွန်အားနဲ့ဒီကိုခံအားတွေပေါ့နော်အဲ့ကိုခံအားတွေကလုံလုံလောက်မရှိတဲ့အတွက်ကြောင့်မလို့ဘာပဲဆက်စားအစာကြည့်မလွယ်ဘူးစားရဲ့အစာတွေပြန်အန်နေဒါမှမဟုတ်ဒီတိုင်းစားတဲ့အတိုင်းပြန်ပြီးမှမစင်ထဲကနေထွက်လာတဲ့ဆက်ဖြင့်ဒီလိုမျိုးပုံစံမျိုးလည်းတွေ့နိုင်ပါတယ်ပေါ့နော်အဲ့ကြတော့ကျွန်တော်ဒီပြောရရဲဆိုရက်အထဲမှာပေါ့နော်ဝက်ငယ်လေးကိုဘယ်လိုပြုစုဆောင်ရှောက်ရမလဲဘယ်နေ့ဘာဆေးထိုးရမလဲကာကွယ်ဆေးဘာတွေလိုအပ်မလဲပြီးရင်ခုနကျွန်တော်ပြောရတဲ့ဒီဝက်ငယ်လေးကိုပဲချိန်သားခွဲရမလဲစရတဲ့တခြားတော့ concept တွေရှိရပါတော့အယူအဆအတွေးခေါ်ပါတော့ဘာကြောင့်ဒီချိန်မှာတားမခွဲရလဲဘာလို့ဒီချိန်မှာဒီဟာကိုကျွေးရလဲစသဖြင့်ပေါ့နော်အစာတွေကစအဲ့လိုမျိုးအကြောင်းတွေကိုကျွန်တော်အသေးစိတ်ဝက်မွေးမြူတင်တန်းမှာကျွန်တော်တင်ပေးပါတယ်ဒုတိယတော့ဝက်မွေးမြူတင်တန်းကိုကျွန်တော်3လပိုင်းအကုန်မှာ3ရက်တာဖွင့်ပေးပါမယ်တကယ်လို့ကျွန်တော်တင်တန်းကိုစိတ်ဝင်စားလို့တက်ရောက် channel ဆိုရင်အခုပေးထားတဲ့ဒီ Facebook YouTube တွေကနေတစ်ဆင့်လာဆက်သွယ်လို့ရပါတယ် Facebook page မှာ message ပေးဖို့မှာမေးမြန်းလို့ရပါတယ်တကယ်လို့မိတ်ဆွေတို့ဒီ Facebook တုံးရတာအဆင်မပြေဘူးဆိုရင်လည်း Telegram ကိုလည်းကျွန်တော်ထည့်ပေးထားပါတယ်နောက်ထပ်သိလို့တဲ့မေးခွန်းတွေရှိရဆိုရင်ကျွန်တော်ရဲ့ YouTube channel မှာတင်ထားတဲ့ comment တစ်ခုရဲ့အောက်မှာဒါ comment ရေးတိုင်းမေးမြန်းလို့ရပါတယ်တကယ်လို့ကျွန်တော်ရဲ့ channel ကို subscribe လုပ်ရတယ်ဆို subscribe လုပ်ပေးထားပါအဲ့အားမှာကျွန်တော်ဗီဒီယိုတက်တဲ့တိုင်းမိတ်ဆွေတို့စီမှာချက်ပေးခေါင်းလောင်းတွေတက်လာမှာဖြစ်ပါတယ်တကယ်လို့ဒီဗီဒီယိုအမိတ်ဆွေတို့တက်ဘူးတူတက်ရတယ်ဆိုရင် like and share လုပ်ပေးထားပါအဲ့လို share ပေးချင်အပြင်မိတ်ဆွေတို့ဒီတခြားတော့မုံမြေသမားတွေကိုလည်းကူညီပေးရရောက်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်